အထီးကျန်ကန်းကော်တန်းမှာလည်းကန်းကော်ပန်းဝေခဲ့ပြီခင်ပန်းသူပန်းခုသူခုနဲ့ဝင်ဦးကိုတော့ဆင်သူစင်ကန်းကော်ပန်းကျွန်တော်မင်းကန်းကော်ပင်ကျွန်တော်ကြည့်ကိုယ်တိုင်ခူးမယ်လို့ဝင်ဖူးကိုတကယ်ရှာတော့မြရွက်လွာကန်းကော်တန်းမှာပန်းကမရှိကန်းကော်ပင်ကန်းကော်ရိပ်ချွေးသိပ်လို့ဝင်သူဝင်ချစ်သူတွေချိုအနမ်းနဲ့မြေချမ်းကြည်ရွှင်ကန်းကော်ရိပ်ခုံမယ်ပြင်ကန်းကော်ပင်ကျွန်တော်ကြည့်ຫນွေအရိုင်းလူပဲကြည်တိုင်းသာရိုးတံ6တွေနဲ့ပင်အောက်မှာလူကြေတိတ်နေရိပ်မရှိကန်းကော်တန်းကန်းကော်ပင်အလှတွေဘယ်မှာပြောက်ဘယ်ရောက်လို့နီပန်းတော်မှာပန်းမဝေနားနေရဘယ်မှာလဲဒီဝန်းကျင်ခိုးဝင်ခိုက်မှာကြည့်လိုက်တိုင်းအကြီးတန်းအထီးကျန်အနေချင်းပါရဲ့မင်းစိမ့်လို့ပဲမောင်စိန်ဝင်းပရိကုံး